Yeah. Tổng cộng
Hello, good morning. Good morning. Yeah, morning. Oh, Angelica here. Okay, guys, can I see all of your face? Tuta me tiha. Tuta tiha. Not your right. တချို့သမီးကင်မရာခဏပိတ်ထားလောက်မလားတချို့သမီးဟိုမှာမျက်စိတွေမှာစေးထည့်ချင်တော့တချို့ Okay, okay. Okay. Hickory. Huh? Angelica. Chote. Okay, Chu. Gango. Okay, Kankante. Present. Kankante, Tiha absent. Metanzin. Okay, main canzo. Present. Myatiri. Yes, teacher. Hussain. Present. Tuta. Okay, Zia, Zima. Okay, Michi. Present. Okay. Okay, so shall we start now? Are you guys ready? Okay. I think I have to explain you again about the one that we did last week, right? So have you ever watched the Alice in the Wonder World or Wonderland? Wonderland, no? Chibula. Do you know that one? She no, you should see how damn much no, she no, she like on yin. Yeah, 8 here to us, I went down, be a mima, or pitara. 8 here a binding body. Oh, 8 him, Alice in the Wonder World, take a Harley to chill out, you'll be bound. Palutele, Pepalule, Salat, Palule. Salat, Baluko and Ulile. Tila, Chibuila, Chibibi, so that leave recently look about. သူကဗာလဲမှန်နေရနေပြီးမှတစ်ချက်တို့ကအဲ့မှန်လေးတစ်ချက်တည်းကနေမှသူကဝင်သွားတာမလားနောက်ထပ်တစ်ကဘာတစ်ခုတည်းကိုရောက်သွားတာလေဟုတ်တယ်မလား Isn't it ပင် rabbit အခေါင်း hole? ပေါက်ထဲရမယ် အဲ့လေဟမ်တာပြောပါလဲ Isn't it rabbit hole? ဟုတ်လားမဟုတ်လေ तू ကဗာလဲဒီမှန်လားပါလားမသိအဲ့ထဲကနေမှလက်နဲ့ချိရင်နဲ့ तू ဝင်သွားတာ तू အဲ့ကဘာတည်းကိုရောက်သွားတာလေမဟုတ်ဘူးလားမမီတော့အိုင်လည်းကြည့်တော့ကြည့်ဦးမယ်ဒါပေမဲ့တေချာတော့မသိတော့ထားပါတော့ anyway အဲ့ထဲကဇက်ဝင်လည်းဟုတ်တယ်နော်အဲ့ထဲကဟာဟုတ်တယ်အဲ့တော့ဒီမှာဒီချက်ဇလန်းလေးနဲ့ပြန်ပြောပြရရင် Alice ကဗာလဲ mental illness ဖြစ်နေရလားဟုတ်လားယူဇလန်တီနည်းနည်းပြပြလေဒီချက်မေ့သွားပြီဇလန်နေမာကြီးစင်မှာသိရဆိုနည်းနည်းပြပြလေမာကြီးမသိရဘူးလားဩ Okay အဲ့တော့ဒီနေရာမှာ तू ကအဓိကတော့story background က तू ကအဓိကတော့ကောင်းမလေးကအဲ့ခုနပြောတဲ့ Chero MD ဟိုဘယ်လိုပြောရမလဲနည်းနည်းထူးဆန်းတဲ့နေရာကို तू ရောက်သွားတယ်ပေါ့လေเนาะအဲ့တော့ तू ရောက်သွားပြီးရဲ့အခါမှာ
သူအဲ့မှာဘာတွေ့ရလဲဆိုရှင် the red king အကြောင်းဒီမှာရေးထားတာဟုတ်တယ် the red king ကသူကဒီမှာဝိုင်းတောက်ပြီးမှောင်နေတာပေါ့အဓိကတော့အရက်တောက်ပြီးမှောင်နေတာပေါ့လေနောက်ပြီးတော့အိမ်မောကြပြီးတော့ဒီသူခောက်နေတာဟုတ်တယ်အဲ့တော့အဲ့ဟာကိုအဲ့နေရာကိုရောက်သွားတာက Alice ကရောက်သွားဟာဒီမှာ king ကဒီလိုမျိုးလဲလျောင်းနေတယ်ပေါ့နော်သူကနေမကောင်းဖြစ်မယ်လို့ဘာလို့ပေါ့သူကတော့အဲ့လိုမျိုးပြောတာဒါပေမဲ့သူနဲ့တူတူပါသွားတာ Traderdam နဲ့ Tragedy နဲ့ဟုတ်တယ်မလားနှစ်ယောက်အဲ့နှစ်ယောက်ကသူ့ဘာပြောလဲဆိုတော့ငါတို့ဒီ၃ယောက်လုံးကဒီ dream ဒီ king ရဲ့ dreams ထဲမှာရှိနေတာပေါ့သူကအဲ့လိုပြောတာဒီငါတို့ဒါ reality မဟုတ်ဘူးပေါ့ကောင်မလေးကပြောအတန်ကြဲပြောရင်လည်းအတန်ကြဲမပြောနဲ့ကောင်မလေးကပြောတယ်အတန်ကြဲမပြောနဲ့ပေါ့ဘယင်းလိုရမယ်ပေါ့အဲ့လိုဖြစ်လာစရာမရှိဘူးခုနှစ်ယောက်ကသူ့ကိုပြောတာငါတို့က reality မဟုတ်ဘူးသူ့ရဲ့ဒီ dreams ထဲမှာရှိရဲ့ creation တွေဟုတ်တယ်ပေါ့အကယ်လို့ဒီဘယင်းလိုလာခဲ့လို့ရှိရင်ငါတို့ကအဲ့ဟာနဲ့အတူပျောက်ကွယ်သွားမှာပေါ့သူအဲ့ဒါကိုဒီညမှာအဲ့တော့ကောင်မလေးလုံးဝလက်မခံနိုင်ဘူးအဲ့ဆိုငါတို့က reality မဟုတ်ဘူးလားပေါ့နော်အဲ့ညမှာကောင်မလေးကမှာကန်ပြောတာပေါ့မဟုတ်ဘူးငါတို့က real ဖြစ်တယ်ပေါ့ဟောခုနှစ်ယောက်ကပြောတယ်မဟုတ်ဘူးပေါ့နေမယုံရင်ကြည့်ပေါ့တည်ရမှာဘယင်းနိုးလာတဲ့တပြိုင်နဲ့ငါတို့၃ယောက်လုံးကပျောက်သွားမှာပေါ့အဲ့အကြောင်းဒီမှာသူက conversation နဲ့ထည့်ထားတာဟုတ်တယ်အဲ့တော့ကောင်မလေးကတစ်ဖက်ဒီထဲမှာတွေ့ရမှာ tragedy နဲ့ tragedam ကတစ်ဖက်ပေါ့အဲ့တော့ကောင်မလေးကိုသူတို့နှစ်ယောက်ကလက်ခံစေချင်တာသူတို့တွေက real မဟုတ်ကြောင်းကိုသိစေချင်လက်ခံစေချင်တဲ့ပုံစံမျိုး okay ရလားကောင်မလေးကမဟုတ်ဘူးငါတို့က real ဖြစ်တယ်ဆိုတော့ကောင်မလေးကတယောက်တည်း insist လုပ်တာနောက်ဆုံးမှသူငိုဝါလောက်တဲ့အထိပဲနော်အဲ့လိုပုံစံမျိုးလေးဟုတ်တယ်ဒီမှာရေးထားတာအဲ့တော့ teacher တို့ဒီနေရာမှာအပြန်အလှန်ပြောကြတာပေါ့လေခုနကောင်သူ mocking လုပ်ကြတာပေါ့နော်နည်းနည်းလှောင်ကြတယ်တယောကြတယ်ပြောင်ကြတယ်ပေါ့တချို့ဘိုင်းတွေမှာသိရမလားကောင်မလေးကအဲ့ဒါကိုလုံးဝလက်မခံနိုင်ဘူးပေါ့အဲ့လိုပုံစံမျိုးအဲ့တော့ဒီနေရာမှာ reply ဖြစ်မယ် ask ပါမယ်နော် teacher တို့သုံးသွားတဲ့စက်လုံးတွေကအဆင်ပြေမယ်အဲ့လောက်ဆိုရင်တော့နည်းနည်းရမယ်ထင်တယ်ဒါမှမဟုတ်တကြောင်ချင်းစီလိုက်ကိုရှင်းပြဖို့လို့မလား hello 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 တခုချင်းစီပြန်ရှင်းပြဖို့လို့မလားတကြောင်ချင်းစီပြန်ရှင်းပြဖို့လို့မယ်ဆိုရင်လည်းလုပ်ပေးမယ်လေသွားမလားတကြောင်ချင်းစီရှင်းရမှာလားဒီနေရာမှာဆိုရင်ဒီချက်တို့ပြောထားတာအဲ့ဒီနေရာဘာထည့်ပေးထားလဲယူရစကားမပြောဘူးနော်ဒီချက်ကိုစကားပြောလေနော် are there any lions or tigers about here she ဆိုတော့ဒီက Alice နဲ့ပတ်သက်ပြီးပဲပြောထားတာသူ့အတွက်ကအရာရာတိုင်းကအသေးစမ်းဖြစ်နေမှာပဲလေဟုတ်တယ်မလားအဲ့တော့ချက်တို့ကဘာဖြစ်မှာလဲ no သမီး I can't hear you okay anyway so are there any lions or tigers about here ဆိုတော့ဒီနေရာမှာသူကဘယ်လိုပုံစံမျိုးနဲ့ဖြစ်မလဲချက်တို့အဲ့မှာဘာထည့်ပေးထားရလဲယူရိုစကားမပြောဘူးလားလို့ယူရိုစကားပြောမှရမှာပေါ့လေအဲ့တော့ဒီနေရာမှာကောင်မလေးကဒါသူနည်းနည်း wondering ဖြစ်တဲ့ပုံစံမျိုးပေါ့နော်အဲ့တော့ဒီနေရာမှာ ask ထည့်လို့ရတယ်ဟုတ်တယ်မလားနော်inquiry သုံးလို့ရတယ် question သုံးလို့ရတယ်နော်နောက်တစ်ခုကကြတော့ is only the red king snoring ဆိုတာက reply လုပ်တာ tragedy က reply လုပ်တာအဲ့တော့ဒီနေရာမှာ reply ထည့်လို့ရတယ် answer ထည့်လို့ရတယ် right ဆိုတော့ဒီခုနတစ်ချက်ပြောထားတဲ့ဒီ story background ပေါ်မှာပဲမူတည်ပြီးတော့ဒီ conversation ကိုတိစောက်ထားတာဟုတ်တယ်နော်အဲ့တော့ဒီနေရာမှာကျတော့ဘယ်လိုဆက်ဖြစ်မလဲဒီချက်တစ်ခုချင်းစီပြန်ပြောပေးရမယ်ထင်တယ်နော်ဟုတ်လားပြန်ပြောစီချင်တာထင်တယ်နော် right ဟုတ်လား okay အဲ့တော့ဒုတိယတစ်ခုကသမီးတို့သားတို့ဗာထည့်ထားလဲဒီမှာနံပါတ်2ကအဲ့ကောင်မလေးကမေးလိုက်တယ် Alice ကမေးလိုက်တယ် then reply လုပ်တာကဘယ်သူက reply လုပ်လဲဆိုရင် tragedy က reply လုပ်တယ်ဟုတ်တယ်အဲ့ဒီနေရာမှာခြေက answer သုံးလို့ရတယ် reply သုံးလို့ရတယ် right ဟုတ်ပြီနော် and then နောက်တစ်ခုကရောထပ်ပြီးပြောပြပါအောင် wait a minute ဒီချက်ဟိုဟာလေးယူလိုက်မယ်နော် wait
Okay, so let's continue, please. Okay, dialogue pa biba ang bicheo. Hello, dialogue pa biba la. Hello, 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 hello. Are you guys there? Yes. Yes, Chair. Hmm. ကဲလို့လေပြောပြပါလားချဲအဲ့တော့ဒီညမှာ reply ရတော့ဟုတ်သွားပြီကဲနောက်တစ်ခါထပ်ပြီးပါပြောရလဲ come and look at him ဆိုတော့ the brothers ဘာလို့တာလဲကောက်မလေးကို come and look at him the brothers blank they each took one of the Alice and ကောက်မလေးကိုလှမ်းဆွဲပြီးတော့ခေါ်သွားတာဆိုတော့ဒီညမှာကျတို့ဘာထည့်လို့ရမလဲညောင်လုံးမှာမြင်ကြည့်ဖို့လေခုနတစ်ချက်ပြောထားတဲ့ story လေး background လေးနဲ့ဆိုရင်ကျတို့ဒီညမှာဘာထည့်ရင်ရမလဲထည့်လို့ရတဲ့ဟာတွေအများကြီးရှိတယ်။ဘာကြောင့်ကျတို့ထည့်ရဆိုတာလေးပြန်ပြောချင်တာเนาะအဓိကတော့ဘာကြောင့်ဒီစက်လုံးသုံးလဲ။အဲ့ဒီနေရာမှာကျတို့က invited လည်းသုံးလို့ရတယ်ဟာလားကောင်မလေးကိုသူတို့က welcome ဘယ်လိုပြောမလဲဆွဲခေါ်သွားပြီးမှလိုက်ပြတဲ့ပုံစံမျိုးဟုတ်တယ်မလား။အဲ့တော့ဆို come and look at him the brothers invited သုံးလို့ရတယ်။တာတို့သမီးကိုထည့်ထားတာအဲ့တုန်းကဘာထည့်ထားရလဲကျတို့အဲ့တုန်းက Suggested. Yeah suggested သုံးလို့ရတယ်ဟုတ်တယ်မလားเนาะသူတို့အတူတူကောင်မလေးကိုခေါ်ပြီးမှ invite လုပ်ပြီးမှအတူတူသွားကြည့်ရဟုတ်တယ်အဲ့ဒါကြောင့်ကျွန်တော် invited ထည့်လို့ရတယ် suggested ထည့်လို့ရတယ်เนาะနောက်ကအဲ့တုန်းကပြောထားတဲ့ကျွန်တော် discuss လုပ်ထားတဲ့ဟာလေးထည့်လို့ရတယ် okay ညလားမသိဘူးအဲ့ဆိုရင်နံပါတ်3ထိရမယ်တင်တယ်เนาะ right Yes. yeah okay then နောက်တစ်ခါသူတို့အဲ့မှာသွားကြည့်တဲ့အခါမှာဒီခုနပြောရဲ where the king was sleeping ပေါ့เนาะ is it here a lovely sight ဒီအခုနတစ်ချက်ပြောသလိုပေါ့ဒီဗာလဲဘီကအိတ်နေပုံစံနဲ့ဘူဒီဘတ်တီနဲ့သိရမှာဟိုမူးပြီးတော့အိတ်နေရဆိုတော့ isn't he a lovely sight ဆိုပြီးမှ tragedy ကဘာလုပ်တာလဲဒီဘရင်ရဲ့ဒီသင်ပြင်ကိုကြည့်ပြီးမှဒါ तू ကအခုနပြောတယ် is it he a lovely sight လို့ပြောတာအဲ့ဒါဆိုဒီချက်တော့ဒါဘာဖြစ်နိုင်လဲဒီနေရာမှာdon't you guys pay attention to me ယူတို့တွေဒီချက်အနောက်ခံတွေပဲတွေ့ရတယ်ရုပ်တွေမမြင်ရဘူးเนาะရုပ်တွေလည်းမမြင်ရဘူးယူတို့အနောက်ခံတွေပဲဒီချက်မြင်နေရတယ်အားလုံးတော်တော်များများဘူးเนาะနိုင်အကရီထုတ်ခေါက်လို့ဒီချက်မမြင်ရဘူးမတွေ့ရဘူးချိုသိမ့်လည်းဒီချက်တစ်ပိုင်းပဲတွေ့ရတယ်เนาะ right ဟိုကနိုင်အကရီလည်းမတွေ့ဘူးချူးလဲလို့ပဲတစ်ပိုင်းတေချာမမြင်ရအောင်တဲကွယ်ကိုကိုဆိုင်အန်ဂျလီကာ no I can see you well yeah okay ပြောပြပါဦးကိုဆက်ပိတ်သွားလား okay ကဲအဲ့တော့ယူတို့ပြောပြပါเนาะယူတို့မသိတာဆိုယူတို့ပြောရမှာဟုတ်တယ်လေအဲ့တော့ချတို့ဒီနေရာမှာ isn't he a lovely sight ဆိုရင်ချတို့ဒီနေရာမှာဘာထည့်ပေးထားလဲယူတို့ဘာထည့်ပေးထားလဲတာတို့သမီးတို့ဒီမှာဘာထည့်ထားလဲချတို့အဖြေလေးဒီချတို့အဖြေလေးယူတို့အဖြေလေး Question. I think yeah I think ဒီနေရာမှာတော့ तू က isn't he a lovely sight ဆိုတာ तू ကဒီနေရာမှာခုန question ထည့်ရတော့ရတယ်ဒါပေမဲ့ဒီနေရာမှာတော့ inquiry တော့မဟုတ်ဘူးထင်တယ်နော် right ဟုတ်လားမလား तू ကအဓိကဒီခုန Kim ရဲ့ site ကိုကြည့်ပြီးတော့ပြောတာဆိုတော့ဘယ်လိုပုံစံမျိုးဖြစ်နိုင်မလဲ okay ဘရင်ရုပ်ကိုကြည်စမ်းပါအောင်ချစ်စရာကောင်းမနေဘူးလားပေါ့နော်အဲ့လိုမျိုးမေးချင်တာလေအဲ့ဒါမျိုးကဘယ်လိုပုံစံမျိုးဖြစ်မလဲရထည့်ထားတဲ့ဟာပြောပြီးနော်တချို့ကလေးတွေကထည့်ထား inquiry ထည့်ထားတယ်နောက်ပြီးတော့ inquire ထည့်ထားတယ် yeah and then what else commented လည်းရမယ်နောက်ကဘာရအောင်လဲ question ရမယ် okay question ဆိုတဲ့နေရာမှာတော့သူသိချင်လို့မေးရဆိုတာထက်သူကနည်းနည်းသူ့ရဲ့ဟာ agree ဖြစ်စေချင်တာမျိုးကွာသိရမလားချစ်စရာမကောင်းလားပေါ့နော်အဲ့လိုမျိုးပြောတဲ့အခါကျတော့နော် anyway အဲ့တော့ဒီနေရာမှာကျွန်တော်ကခုနပြောတဲ့ question ထည့်ထားတယ် yeah because it is a question ဆိုတော့ question ထည့်ထားတယ်
နောက်တစ်ခုကကျတော့ commented ထည့်လို့ရတယ် inquiry ထည့်လို့ရ inquiry ထည့်လို့ရတယ်whisper ရတယ်เนาะရတယ် it's okay okay then နောက်တစ်ခုကထပ်ပြီးဘာပြောရလဲတစ်ချက်လောက်ပြောပြပါအောင် hello ဒီနေရာမှာဒီကပြောတာ Alice couldn't say honestly that he was အဲ့တော့ Alice က reply မပြန်နိုင်ဘူးပေါ့နော်ဘယင်ရဲ့ပုံမှန်သွင်းမြင်နဲ့ပတ်သက်ပြီးတော့ဘာလို့လဲဆိုတော့ he had a tall red nightcap ဆိုတာကအရက်တောက်ထားတာပြောတာเนาะ a tall red nightcap on with a tassel and he was lying crumpled up into a sort of the untidy heap ဆိုတာကသူကအရက်တောက်ပြီးတော့လုံးဝမှောက်နေတဲ့ပုံစံမျိုးပေါ့နော်သူရဲ့ဒီနှာခေါင်းမွေးကကားနဲ့သိရမလားအရက်တောက်ပြီးတော့ and snoring loud ဆိုတာကဟိုပြီးတော့ခုနလိုမျိုးသူကဟောက်နေရပေါ့လေနော်အဲ့တော့ fit to the snore he set off as a tragedy အဲ့တော့ဒီနေရာမှာဒါသူကပြက်လုံးလောက်တာပြက်ရပြူတာပေါ့လေတဘောကတော့ဒီဘယင်ကြီးရဲ့ပုံမှန်သွင်းမြင်နဲ့ပတ်သက်ပြီးမှာနော်အရက်တောက်ပြီးမှောက်နေတဲ့ပုံစံကိုကြည့်ပြီးတော့ ကပြောတယ် isn't he a lovely sight လို့ပြောတယ်ပြီးရဲ့နောက်မှာထပ်ပြီးတော့သူကဒီဟာကိုထပ်ပြီးပြောတယ်သူ့ရဲ့ဒီဘယင်ရဲ့ပုံစံဒီနေရာမှာသူကဘယ်လိုပုံစံနဲ့ပြောလဲဆိုရင် fit to the snore he set off ဆိုပြီးမှသူကထပ်ပြီးမှဘာပြောတာလဲအဲ့ဒါဘာထည့်ထားလဲဒီနားမှာဘယင်ရဲ့ပုံစံကိုကြည့်အောင်တော့ဘယင်ရဲ့ပုံစံဒီလိုဖြစ်နေရပါရ edit ထည့်လို့ရတယ် and then Hello. yes ရောက်ပြီလားရောက်ပြီ yeah okay yeah Yeah. yes ကျအခုမှရအောင်ချင်း sorry okay ဟုတ်ပြီကဲအဲ့တော့ဒီညမှာကျွန်တော်ဗာထည့်ထားပေးလဲအခု edit ထည့်လို့မရအောင်လားဟုတ်တယ်မလားသူပဲ maybe သူပဲဖြည့်နေရလေအမှန်ဆိုရင်ဟုတ်တယ်မလားဘင်းကြီးရဲ့ပုံစံကြည့်အောင်ချစ်စရာကောင်းတယ်ဘာညာပြကွာဘူးပြီးတော့သူပဲထပ်ပြောတာဆိုတဲ့အခါကျတော့ edit ထည့်ရဟုတ်တယ်အဲ့ညမှာ edit ထည့်တယ် yes အဲ့တော့နောက်တစ်ခါထပ်ပြီးကျွန်တော်ထပ်ပါပြောလဲအဲ့တော့သူအဲ့လိုမျိုးပြောလိုက်တဲ့အခါကျတော့ I'm afraid that he will catch cold with lying on the damp grass တဲ့အဲ့လိုမျိုးသူကမှောက်နေတဲ့ပုံစံကို Alice ကမြင်တဲ့အခါကျတော့ဟာပေါ့သူအဲ့လိုမျိုးလဲနေတဲ့အခါကျတော့ဒီ cold damp grass မှာလဲနေတဲ့အခါကျတော့သူဘယ်လိုပြောမလဲအေးမိမယ်ပေါ့နော် catch cold ဆိုတော့အေးမိမယ်လို့ဒါက Alice ကပြန်ပြီးမှပြောတာ who was a very thoughtful little girl တဲ့เนาะဒါက Alice နဲ့ပတ်သက်ပြီးပြောတာအဲ့တော့ဒီနေရာမှာ Alice ကဒီဟာလေးကိုပြန်ပြီး reply လုပ်ထားတယ်အဲ့တော့ဒီနေရာမှာတားတို့သမီးပါထည့်ထားလဲကောင်မလေးထင်တာဟာသူအဲ့ damp grass မှာလဲနေတဲ့အတွက်ကြောင့်ဘယင်ကြီးကတော့အေးမိတော့မှာပဲလို့ Alice ကပြန်ပြောတာဟုတ်တယ်အဲ့တော့ဒီညမှာဗာထည့်ထားကြတယ်ချဲတို့တွေအဲ့ရ commented တုံးလို့ရတယ်နောက်ကော yes commented လေဟဲ့ဘယင်ကြီးကတော့အေးမိတော့မှာပဲပေါ့အေးဆိုတော့ suggested လေဖြစ်နိုင်တာပဲ right ဟုတ်လား suggested ရတယ် commented ရတယ်เนาะ okay and then အဲ့ဒီရလာရင် you guys got it Do you guys got it? Did he not allow me, no? yes Yes. Okay, no? Okay, then not who said that. He is dreaming now. He is dreaming now. Try to these cup tap your no. He is dreaming now. And what do you think he is dreaming about? To ba dreaming, to ba dreaming long in melo maintain le. To Alice go lami mia, no? I do all so try to dia lamia. No, to the Nico brothers na out there, they got tap your he is dreaming now. Na be ya, I mean, no, I am a man.အဲ့လိုပြောတယ်ဒါဆိုဘာအိမ်မက်မက်နေတယ်လို့မင်းထင်လဲတဲ့ကောင်မလေးကိုမေးရအဲ့ဒီညမှာဘာထည့်လို့ရမယ်ဒီချေတို့ whisper တဲ့ okay whisper လို့ထင်တယ် yeah whisper ဖြစ်နိုင်တယ်နောက်ကဘာထည့်ထားလဲတားလို့သမီးတို့ဒီနံပါတ်7ပါလေ he is dreaming now လို့ပြောပြတာပေါ့ကောင်မလေး he is dreaming now ဒါမဟုတ်ဘူးသူကကောကနည်းနည်းဟာတာနှောပြီးပြောတာဒီညမှာဟာတာအဲ့လိုတော့မဟုတ်သေးဘူးသူကဒီညမှာကောင်မလေးကပြောတယ်ဒီဘယင်ကြီးကဘယ်လိုပြောရမလဲဘယင်ကြီးကဒီ damn grass ပေါ်မှာလဲနေတယ်เนาะဖျားလိုက်မယ်ဖျားတော့မှာပဲလို့ပြောတဲ့အချိန်မှာသူကမဟုတ်ဘူးဘယင်ကြီးကတော့dreaming now เนาะအိမ်မက်မက်နေရဟုတ်တယ် now what do you think he is dreaming about သူဘာအိမ်မက်မက်နေလို့မင်းထင်တယ်ဒါတော့အနောက်ကဟာပေါ့အရှိရဟာကိုကျွန်တော်စဉ်းစားမှာ he is dreaming now ဆိုတာဘာလုပ်တာလဲ yeah whisper တုံးလို့ရတယ် and then နည်းနည်းဂဂကနည်းနည်းလေးတမီးဟိုကခက်ခက်ရီပြီးတော့လှောင်တဲ့ပုံစံမျိုးပြောဟုတ်တယ်အဲဒီညမှာတော့အဲ့လိုသဘောလေးတော့တိတ်မတက်ရအောင်နော်ဒီချေတော့အဲ့ဒါနဲ့နည်းနည်းဆယ်နဲ့တခုခုထပ်ထည့်ပေးပါအောင်ပြောတာမျိုးပေါ့ he is dreaming now ဆိုတော့ကောင်မလေးရဲ့ဟာကိုသူပြန်ပြောပေးရ he is dreaming now ဆိုဘယ်လိုမျိုးထည့်လို့ရမလဲ speech part တွေထည့်နည်းနည်းစဉ်းစားကြည့်ပေါ့လေ explain လည်းဖြစ်နိုင်တာပဲဟုတ်တယ်မလားကောင်မလေးကပြောတယ်ဟဲ့ဘင်းကြီးကတော့
အိမ်မောကြနေရအခုနပြောသူဖျားတော့မှာပဲဆို तू ကပြပြမျိုးဆိုမဟုတ်ဘူး तू ကအိမ်မက်မက်နေရနော်ဆိုတော့ तू က is kind of like explain လဲသုံးလို့ရတယ်ဟုတ်တယ်မလား set လဲသုံးလို့set အစားဘာထက်သုံးလို့ရမလဲ explain သုံးလို့ရမယ် exclaim သုံးလို့ရမယ်နောက် reply လဲပြန်ပြောလို့ရမယ်ကောင်မလေးရဲ့စကားပေါ်မှာမူတည်ပြီးမှ तू ဒါ reply လောက်တာလဲဟုတ်တာပဲဟုတ်တယ်မလားနော်နောက်သုံးလို့ရပါသေးရဲ့အများကြီးဒီနေရာမှာနော် okay and then နောက်တစ်ခုဆက်ပြောရပါအောင်Alice ကထပ်ပြောတယ်သူ what do you think he's reading about တယ်သူဘာတွေးနေရလို့ဘာ dreaming လုပ်နေရလို့မင်းထင်လဲလို့မေးလိုက်တဲ့အခါမှာကောင်မလေးကထပ်ပြောတယ် nobody can guess that တဲ့ဘယ်သူမှဒါခံမှန်းလို့မရအောင်အဲ့တော့ဒီနေရာမှာ Alice ထပ်ပြီးတော့ပြောလိုက်မယ့်ဟာဘာဖြစ်မလဲဒီဟာလေးကဒါတော့ရှင်းပါတယ် obvious ဖြစ်တယ်ဒါဘာထက်တာလဲ hello ယူတို့မရဘူးဆိုလို့ဒီချက်တကြောင်ချင်းစီကိုမြန်မာလိုပါထိုင်ရှင်းပြနေလို့ယူတို့ reply မပြောရင်ဘယ်လိုလုပ်ကြလဲ Okay, replied, responded. Okay, thank you. Now, Alice replied or Alice responded. How did you question mama ma to respond pian lo da how did? No, but do not da command lo me ya bu. Now I must have your try the dia tab your. What about you? How did to nyari command lo me ya? That's why me also hima. Da tu tab your try the dia tab me. Now clapping his hand triumphantly and if he love okay tabaro. I dinia ma. Tragedy ကသူ့အဲ့ဆိုမင်းရောဆိုပြီးတော့မေးရဲ့ပုံစံလေးပေါ့အဲ့တော့ဒီနေရာမှာမင်းရောခံမှန်းလို့ရလားဆိုရင်ဒီနေရာမှာကျွန်တော်တို့ဗာထည့်ကြမယ်လက်မနိုင်မှာထပ်ပြီးတော့စောရကတက်တဲ့သဘောပေါ့နော်ဟုတ်တယ်ဘယ်သူမှတော့ခံမှန်းလို့မရဘူးဒါဆိုရင်နေရောပေါ့ဆိုတဲ့ပုံစံမျိုးနည်းနည်း mocking back ကိုသွားတာဟုတ်တယ်အဲ့ဆိုကျွန်တော်ဘယ်လိုထည့်လို့ရတယ်။ Yeah ချက်ကိုထည့်လို့ရမယ်နောက်ကောဗာထည့်လို့ရမလဲ။ Yeah နည်းနည်းရွဲ့ပြောတာဟုတ်တယ်နော်နောက်ပြီးတော့ဟုတ်တယ်နော်အဲ့တော့ chuckle ထည့်လိုက်လေရတယ်နောက်ပြီးတော့ exclaim ထည့်လေရတယ်နော်ကောင်မလေးကိုထပ်ပြီးတော့နည်းနည်း mocking လုပ်တဲ့သဘောပေါ့အဲ့ဆိုနေရောဆိုတဲ့ပုံစံမျိုးနဲ့သူကပြောတာဟုတ်တယ်နော် and if he left off dreaming about you where do you suppose you be တဲ့အဲ့ဒါလေးကဘာပြောချင်တာလဲခုနဒီချက်ပြောတဲ့ဟာပေါ့နော် and if he left off his dreaming about you တဲ့ where do you suppose you be တဲ့အဲ့တော့အကယ်လို့ပေါ့နော်ဘယင်ကြီးကမင်းเจ้าအိမ်မက်မက်နေရဆိုရင်ပြောချင်တာကွာဘယင်ကြီးကတေးကြတယ်ငါတို့เจ้าအိမ်မက်မက်နေရတော့ပြောချင်တာဟုတ်တယ်နော် where do you suppose you be ရဲ့မင်းပမာရှိလိမ့်မယ်လို့မင်းထင်လေတဲ့နော်အဲ့ဒါသူကနည်းနည်းလေး mocking ထက်လုပ်တဲ့သဘောပါပဲနော်အဓိကတော့ Alice ကိုသူတို့ဘယ်လိုပြောမလဲအမှန်တရားကို reality ကိုသူကပြောနေရဟုတ်တယ်နော်အဲ့တော့ where I am now of course တဲ့ငါဘာမှရှိလဲဆိုတာဒီနေရာမှာပဲရှိနေရမှာပါဘယင်ကြီးကအကယ်လို့တဲ့သူပြောတာမင်းเจ้าကိုတွေးနေမယ်ဆိုရင် dreaming ကမင်းเจ้าကိုတွေးနေမယ်ဆိုရင်မင်းဘာမှရှိနေမယ်လို့မထင်ဘူးတဲ့တေးကြပေါ့ငါဒီနေရာမှာပဲရှိနေငါနေရာမှာပဲငါရှိနေမှာပါသူကအဓိကတော့ Alice ကတော့ insist လုပ်ချင်တာကွာသူက real ဖြစ်တယ်ပေါ့နော်ဘယင်ကြီးကသူ့ကြောင့် dreaming လုပ်နေဆိုတော့သူလည်းမခံနိုင်ပါအဓိကတော့နော်အဲ့တော့ where I am now of course ဆိုတော့ဒီနေရာမှာဘာထည့်လဲမသိဘူးနော်ဟယ်လိုဂျီရိုဘာထည့်ထားလဲမသိဘူးနော်အဲ့နာမှာနံပါတ်10ကိုလေyes correct retorted ထည့်လို့ရတယ် yes အဲ့တော့ဒီနေရာမှာချေတို့ကဒါလည်းဟုတ်တယ်ဒါကောင်မလေးကနည်းနည်းပြန်ပြီးပတ်ကနေပြန်ပြောတာပေါ့ yes claim လောက်တာဟုတ်တယ် retorted ထည့်ပို့ပြီးတော့အမှန်တယ်ပေါ့နော်ချေနဲ့ပတ်ကနေပြောတာငါဘယ်ညာမှာရှိမှာဒီမှာပဲရှိမှာပေါ့ဆိုတဲ့ပုံစံမျိုးပေါ့လေနော်ကောင်မလေးကပတ်ကနေသူတို့ပြန်ပြောတာပေါ့ဟုတ်တယ်နော်အဲ့တော့ then နောက်အဲ့မှာဟိုကပေါက်သွားပြီနော်တော်တယ်ဒီကနည်းနည်းပေါက်သွားပြီရှင်းပြနေတာသူပြောတဲ့ဟာဟိုကလက်မခံလို့ not due တဲ့မှာပြောပြီnot due ဆိုရင်မှတော်တယ်ဒီကပြန်ပြီးမှပြောတယ် now contemptuously you'd be nowhere why you are only a sort of thing in history နဲ့မဖြစ်နိုင်ဘူးเนาะမဟုတ်ဘူးတဲ့မင်းဒီနေရာမှာရှိနေမှာမဟုတ်မင်းကဒီဘရင်ရဲ့အိမ်မက်ထဲကဟိုပါပေါ့ဘယ်လိုပြောရမလဲမင်းကcreation တစ်ခုပေါ့လေ sort of thing in his dream ဆိုတော့သူ့ရဲ့အိမ်မက်ထဲက creature လေးတစ်ခုပဲလို့သူကပြောချင်တာပေါ့နော်အဲ့တော့ you be nowhere အကယ်လို့ဘရင်ကြီးကအိမ်မက်ထဲကနေထွက်လာပြီဆိုတာ ਨੇ ပြောချင်တာဘရင်အိမ်မက်ကရက်လိုက်ပြီဆိုတာ ਨੇ မင်းဘယ်နေရာရောက်သွားမယ်လို့ထင်လဲလို့သူတို့ကမေးရကွာမေးတော့ကောင်မလေးကပြောလဲဆိုတော့ငါဒီနေရာမှာပဲရှိမှာပေါ့တဲ့ဘရင်အိမ်မက်ကနိုးလဲငါဒီနေရာမှာပဲရှိမှာပေါ့ကောင်မလေးက reply လုပ်တယ်ဒါပေမဲ့ဟိုကပြောတယ်မဟုတ်ဘူးတဲ့မင်းဘယ်မှရှိနေမှာမဟုတ်မင်းပျောက်သွားမယ်လို့ပြောချင်တာเนาะ because ဘာကြောင့်လဲဆိုရင်ပေါ့ you are only a sort of thing in his dream သူ့ရဲ့အိမ်မက်ထဲမှာရှိနေတဲ့မင်းကဘယ်လိုပြောရမလဲမင်းကသူ့ရဲ့အိမ်မက်ထဲက
sort of thing လေးတစ်ခုပဲပေါ့အဲ့တော့ဒီနေရာမှာကျွန်တော်ဗာထည့်ထားလဲမသိဘူးเนาะကျူတွေ reacted okay yes reacted ထည့်လို့ရတယ်နော်သူကောင်မလေးရဲ့ခုန reply လုပ်ထားတယ်နော်ကောင်မလေးကလက်မခံဘူးလေငါဒီနေရာမှာပဲရှိမှာပေါ့ဆိုတော့ဟိုကပောက်သွားပြီနော် travel D ကနည်းနည်းလေးတော့ပောက်သွားတယ်အဲ့တော့ဒီနေရာမှာဘယ်လိုပြန်ပြောမလဲ reacted ရတယ်နောက်ကဘာရှိအောင်မလဲကျူတို့ထည့်ထားတဲ့ဟာလေးပြောပြလေအဲ့တော့ဒီချေတို့ကဒီ story ကို based on the story ပေါ့လေသူတို့ရဲ့ဒီ tones တွေ emotion တွေပေါ်မှာမူတည်ပြီးမှချေတို့ကဒီခုနပြောတဲ့ဒီ speech verb ကိုထည့်ထားတာဟုတ်တယ်เนาะအဲ့ကြောင့်ချေ group of လေးလောက်ခိုင်းထားတာဟုတ်တယ်เนาะဒါပေမဲ့ဒီနေရာမှာတော့ right answer ကတော့ခုနလိုပေါ့အများကြီးတော့ဖြစ်နိုင်တယ်เนาะ right answer တစ်လုံးနဲ့တော့မဟုတ်ဘူးလေ maybe 2 or 3လောက်တော့ဖြစ်နိုင်တယ်เนาะ okay then နောက်တစ်ခု number 12ကိုဗာထည့်ထားလဲမသိဘူးเนาะif that the king was to wake day no trotted down you go out bound just like a candle no အဲ့တော့တေးကြတယ်အဲ့မှာထပ်ပြီးတော့ဘယ်သူကထပ်ပြောရလဲဆိုတော့ trotted down ကထပ်ပြော trotted ကလည်းပြောတယ်နော်မင်းကမဟုတ်ဘူးမင်းဘယ်နေရာမှာရှိမှာပေါ့အဲ့မှာ trotted ကလည်းထပ်ပြောတယ်အကယ်လို့ဘယင်ကြီးကနိုးလာခဲ့မယ်ဆိုရင်တဲ့ you would go out bound ဆိုတာက candle လိုပဲမီးငိမ့်သွားမယ်ပျောက်ကွယ်သွားမယ်လို့ပြောချင်တာနော်လုံးဝမင်းကအပြီးသက်သွားမယ်ဆိုတာမျိုးကိုထပ်ပြီးတော့ trotted down ကထပ်ပြောတာအဲ့တော့ဒီနေရာမှာ12မှာဗာထည့်ထားလဲမသိဘူးเนาะ edit ရတယ် yes edit ရတယ် edit ကအပေါ်မှာလည်းတုံးထားဆိုတော့နည်းနည်း different word ထည့်လို့ရတော့ပိုကောင်းမှာပေါ့လေ edit အပေါ်မှာထည့်ထားရဲဆိုရင်ကျွန်တော်နောက်ထပ်ဗာထည့်လို့ရမလဲ edit edit ထည့်ထားရင်ရတယ်เนาะedit လည်းရတယ်အပေါ်မှာ edit မထည့်ထားရင်တော့အောက်မှာ edit ထည့်လို့ရတယ်အဓိကတော့ဒီနေရာမှာထပ်ပြီးတော့ तू ကပါထပ်ပြီးနောက်ကဟိုတယောက်ဥစ္စာကိုထပ်ပြီးတော့ तू ကထပ်ထည့်တဲ့သဘောပါပဲเนาะအပေါ်ကသူ့ရဲ့ brothers ပြောတဲ့ဟာကိုထပ်ပြီးအောက်က तू agree ထပ်လုပ်တာပေါ့လေเนาะ if that the king was to away မင်းက candle လိုပဲပျောက်သွားလိမ့်မယ်ဆိုတဲ့ဟာကို तू ကထပ်ပြီးတော့ဒီမှာ interjected လုပ်ထားတဲ့သဘောပါပဲเนาะအဲ့တော့ edit လည်းရပါတယ် okay then နောက်တစ်ခုဆက်သွားရအောင် I shouldn't နဲ့ Alice ကလုံးဝလက်မခံအောင်เนาะသူထပ်ပြောနေ Alice blank indignantly ဆိုတာအဲ့ဒီနေရာမှာကျွန်တော်ဗာထပ်ထည့်မလဲ decide if I'm only a sort of thing in history where are you I should like to know တဲ့ဟုတ်ပြီအဲ့ဆိုလို့ရှိရင်ငါဟုတ်တယ်ငါပျောက်ကွယ်သွားမှာဆိုနင်တို့ရောပေါ့နော်သူကထပ်ပြီးတော့ပြောတယ်ငါလည်းသိချင်တယ်အဲ့ဆိုနင်တို့ကဘယ်ရောက်သွားမှာလဲပေါ့ငါ့ကိုအဲ့လိုမျိုးပြောတဲ့အခါကျတော့အဲ့မှာ तू က Alice ကအဲ့ဒါကိုထပ်ပြီးပါပြောမှာလဲ I shouldn't ဆိုတာ तू ဒီမှာပါထပ်ပါပြောမှာလဲသူတို့ပြောတဲ့စကားကို तू ကာကွယ်ပြီးပြောမှာပေါ့သူတို့ပြောတဲ့စကားကို तू လက်မခံမယ်နဲ့ပြန်ပြောတာဟုတ်တယ်ဟုတ်ပြီငါတော့ဒါမဖြစ်သင့်မဖြစ်နိုင်ဘူးပေါ့နော်မင်းတို့ဟုတ်ပြီအဲ့ဆိုငါ a sort of thing ဆိုရင်မင်းတို့ကဘယ်ရောက်သွားမှာလဲပေါ့အဲ့တော့ကောင်မလေးကသူထပ်ပြောတာအဲ့ပြောတဲ့ဟာဒီနေရာမှာ13မှာပါထည့်ပေးထားတယ်မသိနော် any word that you apply here ဒီနေရာမှာပါထည့်ထားလဲမသိနော် deny deny okay yes deny ရတယ်ဟုတ်တယ် तू ကလုံးဝလက်မခံတာလေ yes correct disagree တောင်းလို့ရတယ် yes เนาะအဲ့ဒီနေရာမှာ तू ကကောင်မလေးက तू ဒီဟာ तू မဟုတ်ဘူးပေါ့เนาะ तू မဖြစ်နိုင်ဘူးပေါ့အကယ်လို့ငါပြောက်သွားမင်းတို့ကဘယ်ရောက်နေမှာလဲဆိုတာမျိုးပြန် तू ကနည်းနည်းပြန်ဖြေရဲ့အခါကျတော့အဲ့မှာဟိုနှစ်ကောင်ကပါထပ်ပြောတယ် did doတဲ့အဲ့တော့ဒီနေရာမှာဒီဟာလေးပြောပါအောင်ပထမဆုံးတစ်ယောက်ဟာမှာပြောပြပါအောင် Trotted ကအဲ့ဒါဘာလုပ်တာလဲ Trotted down ပြောတာလေ sorry ကောင်မလေးတို့ပောက်သွားပြီနော်သူတို့ပြောတာကောင်မလေးလုံးဝလက်မခံလို့ကောင်မလေးအဲ့မှာသူတို့စပြီးနည်းနည်းလှောင်တာပေါ့တယောတာပေါ့နော်အဲ့မှာစပြီးဇလက်မတန်းဆိုတာကဲအဲ့တော့ပြောပြပါအောင်အဲ့ဒီနေရာမှာဗာထည့်ထားလဲကြိုက်တာထည့်လို့ရတယ်လေဒီနေရာမှာကျတော့ကောင်မလေးကပြောလိုက်တယ်ပြောလိုက်ခါမှာသူတို့နည်းနည်းသူပြောတဲ့ဟာပေါ့သူကအဲ့မှာထပ်ပြီးတော့ shouted okay shouted yeah အဲ့ဒါအနောက်က Trotted ကပါထပ်ပြီးဗာလိုက်လောက်တာလဲသူပြောအရှိကပြောသွားတဲ့ဟာအနောက်က तू ကဗာထိုက်လောက်တာလဲသူပြောတဲ့အရှိကတယောက်ပြောသွားတဲ့ဟာအနောက်က तू ကဗာထပ်လောက်တာလဲ repeated လောက်တာဟုတ်တယ်
နော်ပြီးရင်နောက်ကဘာရှိအောင်လဲ echo ထပ်လောက်တာဟုတ်တယ်သူရှိကអော်သွားတဲ့အတိုင်းနောက်ကလိုက်ပြီးတော့ echo ထပ်ထည့်ရပြောလို့ရတယ်နော်ဒီရှယ်တို့shouted ပြီးတော့mimic ကကြတော့ဒီနေရာမှာကျွန်တော် speech verb အနေနဲ့ခဏနော် I'm gonna search ဒါနောက်တစ်လုံးဖြစ်သွားပြီ past tense နဲ့ကျွန်တော် apply လုပ်ရမှာဟုတ်တယ်နော်အတန်တုပြန်ထပ်လောက်တာပေါ့ yes correct စင်တူအောင်ပြန်ထပ်လိုက်လုပ်တယ်ပေါ့အဲ့လိုမျိုးပြောချင်တာဆိုရင်အဲ့ဆို mimic ကိုမှ KED ပေါင်းပေးရမယ်နော် MICKED နော် mimic okay အဲ့တော့ဒီနေရာမှာ तू ကအတန်တု तू ကလိုက်လုပ်တယ်ပေါ့ okay ရတယ် echo လုပ်လို့ရတယ် repeated လိုက်လို့ရတယ် तू ကပါနောက်ကတန်အောင်လိုက်တာပေါ့နော်အတန်တုလုပ်တယ်ဆိုတာထက်တော့ဒီနေရာမှာတော့အမှန်တော့ copy လုပ်တာပို့ပြီးတော့အဆင်ပြေလိမ့်မယ်ရှေ့ရတယောက်ပြောတဲ့ဟာအနောက်က तू က copy လိုက်လုပ်တဲ့သဘောပါပဲเนาะ repeated လုပ်တဲ့သဘောပါပဲ okay အဲ့တော့ तू ကအဲ့တိုင်း तू လိုက်ပြောတယ်ကဲထပ်ပြီးတော့အဲ့မှာ he blended so loud that Alice couldn't have said you will be waking him I'm afraid if you make so much noise တဲ့အဲ့မှာ he blended so loud that Alice couldn't have seen သူတို့အဲ့လိုမျိုးထပြီးអော်လိုက်တဲ့အခါမှာ Alice ကလန့်သွားတာသိရမလားဟာနင်တို့ကတော့ဘယင်းကိုနှိုးဘယင်းနှိုးရတော့မှာပဲပေါ့နော်တူတူလှုပ်ဆမ်းမှာပေါ့အဲ့လိုမျိုးဆိုတော့ဒီနေရာမှာကျတို့ဘာထည့်ထားလဲမသိဘူး he ဘာထည့်ထားလဲမသိဘူးနော်he yelled he shouted နော်အပေါ်မှာ shouted ထည့်ထားတယ်အောက်မှာ yell သုံးလို့ရတယ်နောက်ပြီးတော့ okay အဲ့တော့ဒီနေရာမှာသူတို့ထអော်လိုက်တဲ့အခါကျတော့ Alice ကလန့်သွားပါတော့လန့်သွားပြီးတော့ရှူတူပေါ့ဒီမှာဘယင်းနိုးတော့မယ်ပေါ့ okay အဲ့တော့ well it's no use that you're talking about waking him နဲ့ဒါကြီးက apply မဖြစ်ဘူးပေါ့နော်ငါတို့တွေကသူ့ရဲ့အိမ်မက်ထဲကဖြစ်နေတဲ့အတွက်ကြောင့်မလို့နေရှူတူတွေပါရဘယင်းနေရအတောင်မကြောက်ဘူးပေါ့ကွာသဘောပေါက်လားမသိဘူးဒီချက်ပြောချင်တာတဲ့လားသူတို့တကယ် reality မှာဖြစ်နေတာမဟုတ်တကယ်အပြင်မှာဖြစ်နေတာမဟုတ်ဘူးအဲ့တော့မင်းရဲ့ရှူတူတွေပါရလည်းအလုံးမဖြစ်ဘူးပေါ့ကွာအဲ့ဒါကိုသူပြောချင်တာ now well it's no use you're talking about waking him ဆိုရင်မှ tragedy ကထပ်ပြီးတော့သူ့ထပ်ပြီးတော့ပေါက်လာတယ်ရှင်းရှင်းနဲ့သူတို့ပေါက်ကွဲနေပြီเนาะအဲ့တော့ဒီနေရာမှာထပ်ပြီးပါထပ်ဖြစ်ရမှာချဲတို့when you are only one of the things in his dream you know very well you are not real တဲ့ထပ်ပြီးသူ့ကိုထပ်ပြီးတော့ပြောနေတာเนาะနင်ရှူတူတူကလာလုံးနေနေပေါ့ဘယ်ကြီးကနင်ကိုမကြားရဘူးနင်က real မှမဟုတ်တာပေါ့ तू က dreaming about you ပေါ့နော်အဲ့လိုမျိုး तू ကတောင်းချင်တာအဲ့ဒီနေရာမှာချဲတို့ပါထက်ထည့်တာလည်းမသိဘူး17ကို17ကိုပါထက်ထည့်တာလည်းမသိဘူးနော်simple တုံးလိုက်ရရင်ဒီနေရာမှာ comma လေးသူထပ်ပြီးပြောတာဟုတ်တယ်နော်ဒါကတုံးဝင်ပေါ့နော်နေပြောနေရှူတူတူတွေပဲလာမလုံးနဲ့ပေါ့အဲ့လိုပုံစံကိုပြောချင်တာအဲ့ဒီနေရာမှာဘာထက်ထည့်လဲဘာထက်ထည့်မလဲပေါ့ဒီလိုပြေဘာထည့်ထားလဲမသိဘူးနော်တီချက်ရှင်းတာနားဟုတ်လေလားစင်ပြေရဲ့လားခေါင်းညိတ်ကြတော့တယောက်မှမတွေ့ဘူးနော်ခေါင်းလည်းမခါသလိုခေါင်းလည်းမညိတ်ကြဘူးAre you guys okay အခုဒီထီကိုအဆင်ပြေကြရဲ့လား Yes. Yes. Okay အဲ့ဒီမှာဆက်ပြီးထည့်ပေးပါဦးဒီချက်ကိုဒီမှာဗာထည့်ထည့်တယ် well it's no use you're talking about waking him ဆိုဒီမှာဗာထည့်မယ် it's up to you เนาะဒီချက်ခုနပြောသလိုပဲ तू က right answer တော့မရှိဘူးလေအဲ့တော့ကိုရဲ့ဒီ tone state ပေါ်မှာပို့ဒီမှာကိုက apply လုပ်ရမှာဟုတ်တယ်အဲ့တော့ဒီနေရာမှာဗာထည့်ရင်ကောင်းတယ်ချက်လို့17ဒီလိုထည့်ထားတဲ့ဟာပြကြိုက်ပြလေဒီချက်ကိုပြီးခဲ့တဲ့ဘက်ကဗာထည့်ပေးထားလဲI have agreed some right နှလုံးသုံးလုံးလောက်တော့ချက် agree လုပ်ထားပြီးရတယ်လေအပေါ်မှာ reacted တော့သုံးထားဆိုတော့အောက်မှာ reacted ထပ်မထည့်ရင်တော့ကောင်းတာပေါ့နော်ဒါမှမဟုတ်အပေါ်မှာမသုံးရသေးရင်အောက်မှာသုံးလို့ရတယ် okay reacted တယောက်တော့ထည့်ပြီ okay နောက်တစ်ယောက်ကရော anyone any different words mock ရတယ်နော်ထပ်ဒီနေရာမှာတော့ရွဲ့တာမဟုတ်တော့ကွာသူကရှင်းစိတ်မရှိတော့တာသိရလားသူတို့ရှင်းပြရင်နေက real မဟုတ်ဘူးဆိုတော့သူကရှင်းတာ okay ရွဲ့ပြီးပြောတာ
对外比ရွက်ကြီးစောင်းမြောင်းပြီးပြောရနေတာမဟုတ်ဘူးเนาะ but anyway okay mock တုံးတာထက်နောက်ထပ်က reacted ကတော့ဒီချက်ပိုအဆင်ပြေမယ်เนาะ reacted ကပိုအဆင်ပြေတယ် okay then နောက်တစ်ခုဆက်သွားမယ်เนาะ I'm real တဲ့ထပ်ပြီးပြောရဲကွာအဲ့မှာ Alice ကအရဲပေါက်ကွဲလာပြီနှစ်ယောက်လုံးကပေါင်းပြီးသူ့ကိုပြောနေတာဆိုတော့သူအဲ့မှာစပြီးစိတ်ကလည်းတိုးလာတာပေါ့လေ begin to cry ဆိုတော့ငိုတော့မယ်အဲ့မှာ I'm real ဆိုပြီးသူကထပ်ပြီးပါလို့တာလဲမရအောင်တော့သူနောက်ဆုံးတိကိုမလျှော့တော့ပဲသူကအဲ့မှာမဟုတ်ဘူးငါ insisted ဆိုမှန်တယ်เนาะအဲ့တော့ तू ကအမာကန်ပြောနေတာ insist လုပ်နေတာเนาะမဟုတ်ဘူးငါ real ပဲထပ်ပြီးတော့ तू အဲ့လိုပြောတယ် yes ဟုတ်ပြီအဲ့တော့ insist တောင်းလိုက်ပြီเนาะချက်အဲ့တော့ you won't make yourself a bit realer by crying နဲ့မင်းကိုမင်းကွာငိုရင်းနဲ့လေမင်းက real လာငိုလဲမင်းကကွာ real လာမဖြစ်နိုင်ဘူးပေါ့သဘောကတော့เนาะမင်းငိုပြမိနေပေါ့အဲ့တော့ there is nothing to cry about ပဲအဲ့တော့ဘာမှငိုစရာအကြောင်းဒီမှာမရှိဘူးပေါ့နော်နော်မင်းကိုမင်းအစ်စ်လို့ထင်ပြီးတော့ငိုပြမိနေပေါ့နော်မင်းကိုမင်းအစ်စ်လို့ထင်မနေနဲ့ပေါ့ပြောချင်တာငိုတဲ့ဟာလည်းတရားဝင်မရှိဘူးပေါ့ကွာအဲ့ဒါကိုပြောချင်တာအဲ့တော့ဒီနေရာမှာကျွန်တော်ကဒီနေရာမှာပါထည့်မယ်သူတို့ကလည်းအစိုးထိကောင်မလေးအတိုက်ဆုံးပဲနော်ကဲအဲ့တော့ပြော tragedy ကဘာပြောရလဲထပ်ပြီးတော့သူ့ရဲ့အဲ့လုံးမဲ့ဒီ creation ဒီ reaction ပေါ့သူ့ရဲ့မျက်နှာနဲ့ဒီငိုမဲဟာနဲ့ပတ်သက်လို့ tragedy ကထပ်ပြီးပါလောက်တာလဲအဲ့ဒါသူ့ကိုထပ်ပြီးပါလောက်တာလဲokay pointed out ရတယ် commented ရတယ်နော် comment လုပ်တာပေါ့ဒီဟာနဲ့ပတ်သက်လို့သူ့ရဲ့ action နဲ့ပတ်သက်လို့ဟိုက comment ပေးတဲ့သဘောဟုတ်တယ်အဲ့တော့ commented ဆိုရင်ရတယ်နော် commented or pointed out ရတယ် okay then the last one ကဲနောက်ဆုံးတစ်ခုပဲကြံပါတယ်if I wasn't real Alice တဲ့နော် Alice ကထည့်ပြ if I wasn't real ဆိုပြီးတော့ half laughing through her tears ဆိုတော့ငိုမဲပေါ့ဘယ်လိုပြောမလဲငိုရမလို့ရီရမလို့ ਨੇ it all seems too ridiculous I shouldn't be able to cry တဲ့အဲ့တော့ဒီဟာလေးကိုဘယ်လိုနားလဲလဲမသိဘူးเนาะ तू အဲ့မှာပြောသွားတဲ့နောက်ဆုံးစာကြောင်းလေးဘယ်လိုနားလဲလဲမသိဘူးထပ်ပြီးတော့ Alice ကသူတို့ထပ်ပြီးဗာထပ်ပြောလဲငါအကယ်လို့ငါတကယ် real မဟုတ်ဘူးဆိုလို့ရှိရင်တဲ့နော်ငါ I shouldn't be able to cry ငါငိုလို့လည်းရမှာမဟုတ်ဘူးလေတဲ့နော်ငါဒါ real မဟုတ်ဘူးဆိုလို့ရှိရင်လည်းငါတဲ့ငိုလို့လည်းရမှာမဟုတ်ဘူးလေဒါပေမဲ့တကယ်လည်းဟုတ်တယ်သူငိုတဲ့အချိန်မှာဘာဖြစ်နေရလဲ half laughing through her tear ဖြစ်နေငိုတော့ငိုတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲမျက်ရည်တော့ကျနေတယ်ဒါပေမဲ့ဘာဖြစ်နေလဲ laughing ကလည်းဖြစ်နေတယ်နော်ငိုတော့ရီတော့ပေါ့အဲ့လိုဖြစ်နေတယ်နော်အဲ့တော့ဒီနေရာမှာじゃသူ real မဟုတ်ဘူးဆိုတော့ကိုနှစ်ယောက်ကသူ့ကို remind လုပ်နေတာဟုတ်တယ်အဲ့တော့ကဲထားပါတော့ if I wasn't real Alice ဘာဖြစ်မလဲဒီနေရာမှာထပ်ပြီးတော့ Alice ကအဲ့ဒါထပ်ပြီးပါလုပ်တာသူအဆုံးထိနော်ဇွဲမလျှော့တော့ပဲ express လည်းရတယ် reason လည်းရတယ်နော်ဒီနေရာမှာ express or reason ပေါ့နော် if I wasn't real ငါတကယ်အစ်မဟုတ်ဘူးဆိုရင်ဆိုတော့သူထပ်ပြီးတော့ reason ပေးနေတာဟုတ်တယ်နော် now I shouldn't be able to try ငါငိုတော့ငိုနိုင်မှာမဟုတ်ဘူးလို့ထပ်ပြောတာဒါပေမဲ့အဲ့တစ်ချိန်တည်းမှာပဲသူကဘာဖြစ်နေပြီလဲ half loving through her tears ဖြစ်နေပြီနော် okay ဆိုတော့အခုဒီဟာလေးကိုနားလည်လားရလားမသိဘူးနော်အဲ့ဒါယူလို့အဲ့ဒါကိုအရင်သိချင်တော့ရုပ်ရှင်ကြည့်မှရမယ်မဟုတ်ရင်ဝိထုရှိမယ်တကယ်နော်ဖတ်မှရOkay, soအခုဒီချက်ရှင်းတာအထိကို any comments? Hello. Any questions or any comments? Nothing so far. No, okay အဲ့ဆိုလည်းတော့ရှင်းသွားပြီထင်တယ်เนาะအဲ့တော့ speech verb လို့ပြောလိုက်ရင်ဒီချက်တို့ကbased on the tones and emotion ပေါ့လေအဲ့တော့တချို့ဟာတွေမှာ yell သုံးပါလား shout သုံးပါလားเนาะဒါမှမဟုတ် explain လားเนาะဒါလေးတော့ချက်တို့သိရမယ်အခုနကပြောသလိုပဲထည့်ချင်တဲ့ speech verb တွေချက်တို့ကset နဲ့တူတဲ့ဟာအကုန် shout ထည့်လို့တော့မရအောင်ပေါ့เนาะအဲ့တော့သူ့ရဲ့ဒီအခုနကပြောရဲ့ချက်တို့ဒီ conversation ကိုဖတ်လိုက်ပြီးတော့မှအဲ့ conversation ပေါ်မှာမူတည်ပြီးမှဒီချက်တို့ကထည့်ပေးရတာဟုတ်တယ်ဒါပါပဲเนาะအဲ့ဆိုရပြီထင်တယ်နော်ရပြီဆိုရင်ကျွန်တော်နောက် unit တစ်ခုသွားလို့ရပြီလားယူတို့ကကြိုက်ရုံကြီးကိုစာတင်ရတယ်လို့ပဲနော် feature လိုက်တာစကားလည်းမပြောဘူးကင်မရာလည်းမဖွင့်ဘူးရပြီအေးစကားလေးပါလေးပြောကြပါအောင်တင်းတဲ့ဆရာမယူမရင်းပြလာပြီနော်ယူတော့မသိဘူးတင်းတဲ့ဆရာမယူမနဲ့တူနေပြီ Okay so I'm gonna ask you a question okay So you guys have to prepare for that, no? So there will be two questions, no? Okay, so please listen, no?
The first one is, can you define me the education? The word education. How can you define? Please don't Google it. You have to try it yourself, no? So how do you understand the education, the word education? Okay, this is one point. And then, how many of the types of education do you know? Okay, so do you know how many types of like education? No, maybe like formal, informal, something like that. No, so please explain me after that. So you have to tell me number two questions. No, the first one is what is the meaning of education? The word the word education mean. And then the second one, Minka, what's wrong? 的确တန်ထည့်နေလို့ပဲ type လို့ရတာဗျ Oh, really? Everyone? How about everyone? ဟုတ်လားအကုန်လုံးလား ဟိုတာတော့စီမှာ Slice ပဲ နဲ့ ဒါ လိုက် မသိဘူးတကယ်လိုင်းချနေတာ Oh, okay. Okay. Chị tao cũng thể bị lại để tao là question. Okay, so later after that, you guys have to present about it. No? I'm gonna call out your names. So how many minutes you want for that? Seven is okay, I guess. Sorry? 7 minutes is okay, I guess. 7 minutes. Okay, what about other? Agree? Yo, tay cả lại rồi làm biểu giờ. Okay là 7 minutes rồi. ဟုတ် yes Okay. Don't use Chat GPT or Google, no? You have to reflect yourself. But for education, types of education, yeah, you better Google it, no? Maybe you don't know it.
but not for the word education and education system in Myanmar. You have that experience, right? So I think you have many things to talk about it. By the way, is there Zia? Zia Sheila? I don't see him no bia why Zia. Okay. ဒီချက်အကောင့်မှာလက်တော့ error တက်တယ် Oh. ဟို join လိုက်လို့ရှိရင်အတန်ထည့်နေလို့ချက် Okay. မင်းခံရောလားမင်းခံအဆင်ပြေသွားပြီလား ဟုတ် If you are ready, please type me ready in the chat, no?
မြန်မာနိုင်ငံကြောင့်ပြည်ပြင်ထည့်ဖို့နဲ့တူတယ်ဟဲ့လားဒီချာရှောက်ဝေးလုပ်နေကြလား So Kozia, I think you can join with them နော် laptop error တက်နေတရားအောင်နဲ့တွဲပြီးကြည့်လိုက်လေ main cam ဖြစ်ဖြစ်ကို sign နဲ့ဖြစ်ဖြစ်ဘာလုပ်နေလဲသူအန်သမီးတို့ဘာလုပ်နေလဲကိုစီကမတက်ရည်လာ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 လမ်းလျှောက်ဆရာကြီးလောက်ညာလာဘာလုပ်နေလဲကိုစီ အဲ့ကျသူတောင်းရလိုက်ကြည့်နေတယ်ဒါပေမဲ့သူ laptop လေးနည်းနည်းပြင်ပြင် Okay laptop ဘာဖြစ်သွားတာလဲဟင် error တက်သွားတာလား brand ကနေပြီးတော့ဖြစ်နေတယ်အဲ့တော့ join လို့မရဘူး အော်ဒါ connection ကြောင့်လားဒါမှမဟုတ်လို့ရှိရင်ဘာကြောင့်လဲသူကသူလေးနေရလားတစ်ခုဝင်မှုရမ်းကြနေတယ်နော် နှစ်ခုလုံးကြောင့်ပါတယ် အော်အဲ့ storage နည်းနည်းရှင်းရမယ်ထင်တယ် clear လုပ်ရမယ်ထင်တယ် Okay, shall we discuss now? Are you guys ready? No? How many ready? Raise hand, please. How many of you are ready? Raise hand, please. Okay, who would like to start first? Who want to go first? Anyone? Choteng, could you please? Yes. Yeah, please. Okay. So education is kind of like a process which is governed or organized by the country government, which
like give the lectures and instruction to the children or student in school or university. So that's my definition for the education. And so far, I have known that there are many types of education, such as formal education, informal education, and also boarding system, and as well as the homeschooling and also preschool or something like that. And there is something that I would like to change in our education system is that every children and students have the right to be able to access to the education, and it should be they should have like equality of the education system. And also the curriculum is not my favorite, not my favorite, but it's not very suitable for the student as they just need to like memorize all the thing and just answer it. So it's not a very suitable one, I guess. So I would like to try and change those things in Myanmar curriculum. Yeah, of course, it's really out of date, right? Totally out of date. Okay, thank you. Thank you for sharing. Chote, could you please choose one? So you want equality, right? Equality in education. Everybody should have a right to access education. Okay, so thank you for sharing. And anyone else? Chote, could you please? From guide. No, from the guide. Yeah, choose one guy. Sudah. Uda, okay. Yo, bro. Bro with Yes, sir. glare. Okay, yeah, bro, please. Okay, how many? All questions. Every question. Oh, I mean all questions. PM. Akong PM. Of course, yes. Like he mentioned, Um, like she mentioned, yeah. There's there are lots of education, like types of education on the web. I found like those are ordinaries or like primary school, secondary education, primary education, preschool, secondary schools, and then a lot more including special education, Mm-hmm. like which means that it's a Education for I disabled. no. Oh yes, yeah. Education for like students in the way that train their individual disabilities and some special needs. Yeah. And How can you okay. define the word education, da? It's a system or a training that train student for develop preparing for themselves and oh shit, sorry for it. So yeah, this education is like particularly training student for their major life and the angle of their also so enough of knowledge and skills. Mm-hmm. Yeah. Yeah. Okay, so what do you want to change in our education system? Is there anything that you like to change? Yes, kinda. But when I was in like when in primary school, like I faced some funny or maybe different funny situation that they teach like one day teach like and one the teacher like teach the subject called English and then but he finished the school like he got a degree. She got a degree for Myanmar on uni, but she's teaching English in primary school. And like other teacher also like they got a degree for a different subject, but they're teaching for a different subject too. So like that one for English, like if the words are like pronounced in this way, she pronounced in that way. So
maybe student can get misunderstanding also in other subjects too. So yeah, those cases Yeah, here. this is because of the Myanmar education system, you know. So Choday already mentioned that we need to change the curriculum, and also we have to change the teaching methodology. And then, you know, they have to conduct some teachers training to the teachers as well. It's because, you know, now in Myanmar, we like to use the teacher-centered approach. Now we are now applying the student-centered approach, which means that teacher block the student thinking. They didn't let the student think in a group or in a pair, or they don't let the student talk, and then they want the student listening to them. So it means that there are so much teachers talking time. You know, teachers talk all the time, and the student have to pay attention to the teacher. You know, so this is our Myanmar education. And then last 5 years, we try to change those kind of stuff. We basically started from the curriculum and we try to change it, but it didn't work well because I mean last 5 years is okay, but now, as you know, it's already go back to the, you know, it's already drawback, I mean. So yeah, it's very hard to change those things in Myanmar, but basically we are trying to conduct some teachers training program to the teachers, especially in how do we go, like community-based teacher, not to the government teacher, you know, because they have to obey, or how do we go, they have to follow the instruction from the government, right? But we can start changing some of the teachers who are working in a church-based school or monastic school or some, you know, some regional places, something like that, you know. It's really hard, but I do understand what you guys want to change. So they already mentioned about curriculum, and now you mentioned about the teacher expect, how do we call that? We call it teacher expectancy, because, you know, when we assign the teacher, for example, some teachers are really good at mathematics, but the government asks her to teach the English. So that case, you know, how can she cope with that problem, you know? So yeah, this is we call like teacher should know their expectancy, and then also the the education administrator should know about that, right? So teacher ကဒီဆရာဆရာမရဲ့ဒီ expert ဖြစ်တဲ့အပိုင်းကိုတိတ်ပြီးတော့သူတို့နည်းနည်း well manage မလုပ်နိုင်ဘူးပေါ့လေအဲဆိုအဲ့ဒါကပြဿနာဖြစ်တာပေါ့နော်တချို့ဆရာဆရာမတွေကနှစ်ဘာသာလဲသင်တင်ရတယ်သုံးဘာသာလဲသင်တင်ရတယ် maybe even though she is very good at math, but in the other classes she has to teach like English or something like that, so that is a problem, you know. Okay, thank you for sharing, Drew. And Drew, pick up one, please. Maybe region. Yeah, Tiri, yep. She's always Beyonce now, my okay, please. So my definition for education is that like education is a ticket for your future and it plays a role in your life, how you apply it in real life, and not just school smart or nerds. You know, like same classroom students but the different future, and we can decide whether a person is educated or not just by his or her grades in class, but from what he is contributing to the society by what he learned. Yeah, exactly. Yeah. So I have found 3 types of education. The first one is formal education, which school subjects and full class of time are involved. And the next one is informal education, which based on the resources you get from the daily life, and it is a lifelong learning process. The last one is non-formal education, which can be learning from the home, work, or experience, and formal school system isn't applying here. So Okay. for me, oh, sorry, one love. Sorry. Okay, let's continue. Yeah. For me, I like to change the mindset of parents and students. So I came from the government school, so I know how it works. Students should learn how to work with a, team and help each other instead of competing against each other and being envious of one achievement. And majority of students from the government school are weak at the teamwork. Yeah, this is what I mean. Yeah, so we need to change the system. I mean, especially of course, approach, right? So teachers need to change the approach as well as the parent, and then we should have the parents teacher conference
or maybe we should have a like open talking system, you know, like we have to meet with parents per like a man or per two men, something like that, you know, so that we can discuss openly about their children's progress, right? So yeah, this is the thing that we missed today. No, yeah, they just call the parents teacher meeting for like donation money or you know some kind of stuff, not about the student progress, right? Okay, anyway, thank you so much for sharing. And anyone else, the last one, could you please pick up one? Oh, or maybe I think we should continue that one, no? ဒီနေ့15 minute ပဲကြာရင်ဆိုဆက်သွားလိုက်မယ်နော်ညံ့ညံ့မိလိုက်တာပေါ့ Okay သမီး please a guy ကောင်းခန့်တယ် ကောင်းခန့်တယ် bro ကောင်းခန့်တယ် yo bro She live. yes hello ကိုကြီး hello hello bro ကောင်းခန့်တယ် Yes. okay yeah are you ready No. why bro why you just have to tell me only a small part not too long like the theory or today you just tell me what you think နော်အရင်အများကြီးမပြောချင်တော့တာနည်းနည်းပြောပြရတယ်တာထင်တာပေါ့လေနော် education for you ကိုအတွက်ကိုထင်တဲ့ education ပေါ့လေနော် and you can skip like It's what like is the learning. education system blah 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 ပေါ့နည်းနည်းကြော်လိုက်လို့ရတယ်နော် types of education ကြော်လိုက်ရတယ်တာ change နေတဲ့ဟာနဲ့ education ကတာအတွက်ဘယ်လိုထင်လဲပေါ့အဲ့ဒါလေး share ပေးရပြီနော် okay okay carry on ကောင်းခန့်တယ် okay you have to think about it နော် so မြတ်တီတီ choose different one မင်းသက်မောင်မောင် ကိုကြီးမင်းတန်းမောင်မောင် Just you show answer in the definition or the education type. all of it you have to tell every I mean 3 questions For me, education is like a process of learning a knowledge or skill for the teaching or training or like doing something important or no, not important at all. As also education is not like limited for the specific ages or like genders or something like that. And I also found the type of education which are formal education, informal education, and the like, higher education, online education, special education, adult education, and other stuff. mm-hmm. Well, when I attend a Myanmar government school, we can answer a different answer. Like even though the answer is correct, we can answer a different one in exam or one teacher asks question. So I really want to change that part for the so Myanmar you just education. want to change the exam type or what The answering type because we can only answer one specific answer and we can answer other things even though the answer is correct. yeah I get it okay you just want to change the assessment system maybe right exam Yes. or assessment system yeah okay thank you yeah this is what I mentioned before no teacher ခုနပြောပြီးတဲ့အထဲမှာပါပြီနော် we need to change Myanmar education system because we have left behind for like many years no so we have to upgrade that system and we try to apply student centered approach in my class as possible as I can you know so because I let students think and then write their own answer so that you guys will how do we call it you guys will have a like thinking skill or creation skill or something like that เนาะကျတော့ကလေးတွေ boundary သွားလို့မရဘူး bound သွားခတ်လို့မရအောင်ဆိုတော့တချို့ဟာတွေမှာကျတော့ different people တွေဖြစ်တဲ့ကြောင့် different thoughts different perspective different values တွေရှိကြတယ်เนาะဆိုတော့တချို့တွေကဒါကို accept တော့လုပ်ပြရမှာပေါ့
Okay, thank you so much. So choose one girl, please. Angelica. Angelica, okay. Hello. Hello, đã làm được chưa? Yes. Okay. So, in my perspective, for the word education, I would say that education is a kind of process that we get in teaching. And people say that we get these in mostly school, colleges, and universities. But for me, I would say that we kind of get education that way, but we do get education from our society, like from our surroundings as well, because we learn new kinds of things around us. But I think that's just like my perspective of the word education. Okay. And I did some Googling, and I found out that I'm not really sure that on how many education, like how many type of education we have, but I found that we have informal education, formal education, online education, special education, higher education, and like many other more. And I think there's more than that for all of the educations. And for our education system in Myanmar, I feel like it's actually really, really bad, like compared to the whole world. If I want to change something, I would change Not to the mostly whole world. It's also bad in Indonesia. Something is sort of, they like to use the traditional one. Yeah. Okay, let's carry on. I would say that I would like to change everything, like the teachers training, and like I would say that they should learn like higher level for English, because every single year they're repeating the same kind of English level. And then like I would say like the Myanmar school, they should like technically teach at least one other language, like except for English, because it's not even that high. So I would say like at least we should learn like one other language. Like And Chinese? then Like yeah, Chinese, something like Malay? Chinese, because I feel like Chinese is also like technically a good language for businesses right now. So I Yeah, they think should like have, Chinese would be I mean, the capable. students should have a chance to learn the other language, right? They can choose Yes. one. Yeah, okay. Yeah, I get it. Okay, then. And then as well, they should like upgrade their technology. Like I remember being in Burmese school, not knowing like anything about computer classes and stuff like that, because they usually just take students who are very smart, and I'm not one of the smart students in the past. So I wasn't really included, so I didn't really know much about technology until I started international schools. Okay, so last year in my master program, I did about that my dissertation, I mean, my thesis is about the classroom climate, So actually it's involved about like the one that you guys mentioned, and I have already developed the one instrument that we can apply, but unfortunately, we can apply that instrument only in the higher education, because I did it for the higher education. But for this time in my PhD, I'm thinking about like school climate, because now I'm trying to get that degree in education and administration stuff, right? So yeah, I'm trying to conduct the research about school climate. Maybe I'm gonna work with the Hinda education and the different other secondary level school. Maybe you guys need to I just want to request that please try to fill out my, maybe I'm gonna reach you soon later in my later after I done my proposal, maybe then if I want to collect the some data, I'm gonna reach you, and then you guys have to fill out my Google form, no, so that I can get the data from you guys. No, that is, yeah, now I just want to listen your
ideas, your thinking, your thoughts, because it can help me when I think about my research. So thank you so much for your sharing. So now, actually, I also try to work with one of the university in Myanmar in my master program. I like to conduct my research in Myanmar, especially in the Mandalay University, Mandalay University, and I would like to collaborate with the English department. But things go worse, mean that the coup happened, and then every stuff ruin my research plan. So that is why I can't contact, or I can't collaborate with them. I couldn't collaborate with them. So maybe at this time I try to collaborate with some of the professor from the Yangon University. And then I really want to collect the data from the different private school, secondary school. So I also targeted Hinda. Hinda is my first, the place, the targeted place. And then I'm not too sure that you guys, after this class finish, you guys may move to the different school maybe. So at this point, I'm gonna share my link through our group. Then if you are free, please feel free to fill out, no? So for me, so that you guys help me in different way, right? So anyway, thank you so much for your sharing. So I think only one left. I mean, the last guy. Not only 5 minutes left. So yeah. Angelica, could you please choose one guy? Kangkante, are you ready, bro? Kusang PY. No. Kusang PY. Huh? အဲ့ဆိုရင် main ခန်းဆိုပဲခေါ်လိုက်ချင် မင်းခန့်ဆိုပဲရှိရတယ်ပြောတော့မင်းခန့် Teacher. Yes. Hello. Yes. Bro. Just mention me the things that you like to change in Myanmar education system. No, you don't need to mention about yeah. Okay, what things you would like to change? Teacher, မြန်မာလိုပဲပြောလို့ရအောင် Why? It's an English class လေဟဲ့နောက်တယ်နော်မြန်မာလိုပြောမယ့်အချိန်ကတသက်ရှိရလေဒါအခုက English လို့ပြောခိုင်းတာလေတာရယ် Just tell me just one နောက်ဆုံးသားပါ change နေတာလေအဲ့ဒါလေးပဲပြောပြလိုက် Yeah, it's okay. ကျန်တဲ့ဟိုဟာ definition တွေပါမပြောလဲရရော No worry about your language now. You can tell us freely. Yeah. ပြောနေတာပြောတာပြောချလိုက်ရတယ် It's okay. ဘာ change နေတာလဲဒါကဘာ change နေတာလဲ Okay မြန်မာလိုပြောရဆိုလိုက်ဘာ change နေတာလဲ Things that you like to change. Hey. ချောင်းသားတွေရဲ့အလုပ် ကျောင်းသားတွေရဲ့ဘာတော့ပြောကျောင်းသားတွေရဲ့ဘာကို change နေတာလဲ Yeah. ဟာသူတို့ရဲ့ဒီအတွေးခေါ်နေပြီးတော့ချမ်းမတွေရဲ့ဒီသင်ကြားရေးပုံစံတွေအဲ့ဒါ Yeah. This is the basic thing that we need to start working on, no? ဟုတ်တယ်ချေတော့အဲ့ဒါကြီးကတော့အဓိကဟုတ်တယ်ချိန်ရမှာဟုတ်တယ်နော်ပြဿနာလေချိန်မယ်လုံးလိုက်ရင်9 နှစ်အတွင်းမှာတက်လာရင်နော်အဲ့လိုမျိုးဒီချက်ရဲ့ the first my intention or my not ambition I would say intention my intention coming here and joining scholarship program is that I would like to work in a non-government sector education mean that I like to collaborate with one of the local NGO which is called so yeah they are now working on the like education system no so through the government and tourist style ပေါ့လေသူက INGO ပဲပြောရမှာပေါ့နော်အဲ့တော့ဒီချက်အဲ့ဟာမျိုးတွေမှာလုပ်ချင်တော့ဒီဘက်မှာလာပြီးမှဒီချက်ကဒီ scholarship ကို join တာဟုတ်တယ်ဒီမှာချက်နှစ်ခါလုံးကသူ full scholar ပေးရဟုတ်တယ်ပေါ့နော်
အဲ့တော့ teacher ဒီမှာလာ join တာအဲ့ဒါဖြစ်ချင်လို့ teaching ကလာတာတော့ဟုတ်တယ်ဆိုပေမဲ့လေteacher သွားချင်တာ education ဒီ administrator ဘက်ကိုသွားချင်တာဟုတ်တယ်ဒါပေမဲ့ master ပြီးတော့ဒီမှာပြဿနာတွေတက်ကြတော့မြန်မာနိုင်ငံမှာပြန်ရမယ်တောင်းတင်နေတာဒီမှာ4နှစ်ပြည့်ပြီပေါ့နော်လာမဲ့September 25th ဆိုရင် teacher ဒီမှာ4-year anniversary ဖြစ်ပြီအင်ဒိုနီးရှားမှာနော်အဲ့ဒါပြီးပြီဆိုရင်နောက်ထပ်တစ်နှစ်ခွဲကျန်သေးတယ်အဲ့ဒါပြီးမှပဲမြန်မာကိုပြန်လို့ရမယ်ပေါ့လေအဲ့တော့အတွင်းမှာတော့နော်မြန်မာအခြေအနေကောင်းရင်တော့တော်တော်လေးအလုပ်လုပ်လို့ကောင်းမှာပေါ့နော်အဲ့လိုမှမဟုတ်ရင်တော့တော်တော်အဆင်မပြေအဲ့ဒီအချိန်တုန်းက teacher တွေကိုလာတဲ့အချိန်ကမြန်မာမှာ education system တော်တော်မိုက်နေပြီလေအဲ့တော့တော်တော်လေး collaboration တွေများတယ်နောက်ပြီးတော့ teacher တို့က international ဒီနဲ့အလုပ်လုပ်တာတွေအချိတ်ဆက်တွေလုပ်တယ်ပြီး accreditation ဘိုင်းတို့အထားပါတော့လေဒါတွေက teacher education ဘိုင်းရပေါ့အများကြီးလုပ်တယ်ပြောမှာပေါ့နော်ဒါပေမဲ့အခုကတော့ upside down ဖြစ်သွားတယ် upside down ဖြစ်သွားပြီဆိုတော့အဲ့လိုမျိုးပေါ့နည်းနည်းအလုပ်လုပ်ရကြရနည်းနည်းခက်တာပေါ့ teacher ဆိုအရင်ကအဲ့လိုခုနပြောလို့ပေါ့ဒီ teacher ကချင်သွားတယ်ရှမ်းပြည်နယ်သွားတယ်အဲ့လိုမျိုးသွားပြီးမှဒီခုနပြောတဲ့ church based teacher တွေနောက်ပြီးခုနဟိုပါပေါ့ church based monastic school ကဆရာမတွေပေါ့လို့ training ပေးရတော့လုပ်ကြတာပေါ့နော် teacher ကခုနလိုမျိုး thinking freedom ပေါ့လေနော် education ကိုမှနည်းနည်း freedom ဘက်ကိုသွားတဲ့ဟာမျိုးပေါ့ခုနတားလို့တမျိုးပြော student center approach teacher contact လုပ်တယ်တော်တော်လေးလဲအဆင်ပြေခဲ့ပါတယ်เนาะဆရာမတွေအများကြီး apply လုပ်တယ်ဒါပေမဲ့ပြဿနာအခုကပြန်ရှက်သွားပြီဟာလို့ဆိုတော့အဲ့ဒါကြီးရတယ်နည်းနည်းအဆင်မပြေဘူးပေါ့ဘာကြီးဆက်လုပ်ကြမလဲတော့မသိဘူးကျိုးတော့ကျိုးစားအောင်ပါပေါ့လေ Okay anyway so I think we should stop the class here today no thank you for sharing so we're gonna meet tomorrow again no so tada see you guys bye bye yeah bye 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 bye, chair. yeah bye bye